မင်္ဂလာပါဝတ်သက်ချင်လောက်တဲ့ချင်းနဲ့လုံနီလေးတင်ပေးပါဆိုတဲ့မိတ်ဆွေများအတွက်ရတာရှိလာပြီးလောရတာလွယ်ကူတဲ့ဝတ်သက်ချင်လုံနီလေးပဲဖြစ်ပါတယ်အသားများတဲ့ဝတ်သား30သားကိုအနေတော်တုံးလေးတုံးပါမယ်မကြီးလုံးမသေးလုံးအတုံးလေးတုံးပါမယ်အစီမကြိုက်တယ်ဆိုတဲ့မိတ်ဆွေများတို့လည်းအစီထည့်ပြီးလုံနိုင်ပါတယ်ကျွန်တော်တို့ဝက်ခောက်ကိုထည့်ခြင်းနဲ့ဆိုရင်တော့ဝက်ခောက်ကိုအရင်ဆုံးရေနဲ့နူးနေအောင်ပြုတ်ပြီးမှထည့်ရမှာဖြစ်ပါတယ်။စိတ်နိုင်ထည့်မယ်ဆိုရင်ဒီအချင်တက်ကဝက်ခောက်ကိုနူးစေတဲ့အဆင့်ထိမရောက်လို့ပါပဲဗျ။တုံးထားတဲ့ဝက်သား30သားကိုနေလို့ကောင်းမဲ့ဇလုံထဲမှာထည့်ပါမယ်။ကျွန်တော်တို့အစင်းစင်းချက်ထားပြီးသားကောင်းကျင်းကိုလည်း30သားထည့်ပါမယ်ဗျပြီးတော့စားနေငယ်ထည့်ပါမယ်စားကတော့ကျွန်တော်တို့ပုံမှန်အဖြစ်လက်ဖက်စားစွန်းနှစ်စွန်းမောင်းမောင်းထည့်ပါမယ်ဗျပြီးတော့သမတော်အောင်ရင်ဆုံးနေငယ်နေပါမယ်ဗျကျွန်တော်တို့အနေငယ်တမသွားပြီဆိုရတဲ့ခါကျရင်ကျွန်တော်ဟင်းညုံမုံတစ်ဖက်စားစုံတစ်စုံထည့်ပါမယ်ဗျချို့ရလဲဟင်းခတ်မုံထည့်ပါတယ်ဟင်းခတ်မုံလည်းထည့်လို့ရပါတယ်ဗျပြီးတော့ကျွတ်သွန်မြူခုနှစ်မွာအားလေးတွေကိုနုံနုံဆင်းပြီးတော့ထည့်ပါမယ်ကျွန်တော်တို့တမမြတ်တာပြီးတော့နူးနဲ့သွားအောင်လို့အားရပါရနေရမှာဖြစ်ပါတယ်ဗျဒီချာချာ15မိနစ်လောက်နေယူရတာဖြစ်ပါတယ်။နေပြီးသွားပြီဆိုရင်တော့ plus 8ထဲမှာတည်တည်ချာချာတိတ်ထည့်ရမှာဖြစ်ပါတယ်ဗျ။ဘီဟာနဲ့မကြံအောင်ပြီးရလဲကြစ်ထုံနေအောင်ကျွန်တော်တိတ်ရမှာဖြစ်ပါတယ်ဒီကြကြချစ်ထုံနေအောင်ထုံမှသာလင်းစားတဲ့ခါမှလည်းခတ်ထုတ်ထုတ်ကလေးဖားလို့ကောင်းမှာဖြစ်ပါတယ်ဗျလီယာနဲ့မကြံအောင်တကြထုတ်ပေးပါဒီပြေချာထုတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့တင်းနေအောင်ကြက်ပောင်ဝင်းနဲ့စီးရမှာဖြစ်ပါတယ်ကြက်ပောင်ဝင်းနဲ့ကျွန်တော်တို့ဗီဒီယိုထဲမှာပြထားတဲ့အတိုင်းခက်တင်းတင်းခက်ကြက်ကြက်ကလေးဖြစ်အောင်စီးရမှာဖြစ်ပါတယ်ကလေးတွေထုတ်ပြီးသွားပြီဆိုရင်တော့အခန်းပူချိန်မှာပဲကျွန်တော်တို့၃ရက်ထားမှာဖြစ်ပါတယ်၃ရက်ဆိုရင်အသင်စားလို့ရတဲ့အနေထားကိုရပါပြီအခုကျွန်တော်တို့စားဖို့အတွက်ပေါင်းစားတဲ့နေလေးနဲ့လုပ်ပြမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ငရုတ်တီးရဲ့တက်တွန်မိတ်ရဲ့နန်းနမင်းရဲ့ပြီးတော့ကျွန်တော်တို့တက်တွန်ကြီးရဲ့ပပလီပြီးတော့မှတုတ်ထားတာဖြစ်ပါတယ်ဗျညံစားလို့ကောင်းတယ်ရန်လေးရတာရှိပါတယ်ဗျာ